ရန်ကုန်တိုင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်အောင်နိုင်ရေးစီယုံလှုပ်ဆောင်တဲ့အနေနဲ့ကော်မတီဖျော်ဖြေရေးအစီအစဉ်မှာဖျော်ဖြေရင်းနှီးအဖွဲ့ဟာမတ်လ10ရက်နေ့ကလှဲကူးမျိုးကိုရောက်ရှိခဲ့ကြပြီးလူထုကိုတင်းတချင်းတွေနဲ့တီးဆိုဖျော်ဖြေပေးခဲ့ကြပါတယ်ဖြော်ပြေးရင်းနှီးအဖွဲ့ဟာမနက်7နိုင်ကနေစတင်ဖြော်ပြေးခဲ့ကြတာဖြစ်ပြီးအောင်နိုင်ရေးနဲ့ပတ်သက်တဲ့တင်းချင်းတွေကိုအဓိကဖြော်ပြေးခဲ့ကြပါတယ်အဲ့ဒါအပြင်တိုင်းသားတွေအတွက်ရေးဆက်ထားတဲ့တင်းတွေဒေါ်အောင်စစ်ကြည်ရွေးကောက်ပွဲဝင်မဲ့အကြောင်းတွေကိုရေးဆက်ထားတဲ့တင်းတွေကိုညနေ3နိုင်ခွဲအချိန်လောက်အထိလဲကူးမျိုးအတွင်းလိုက်လံတိဆူဖျော်ပြခဲ့ကြပါတယ်လေကူးမျိုးလူမျိုးသားတွေကအခုလိုလာရောက်ဖျော်ဖြေတဲ့အပေါ်လှက်လိုက်လဲလဲကြိုးစုခဲ့ကြပါတယ်ဆိုပါအဖွဲ့အနေနဲ့ရန်ကုန်မြို့တွင်မှလည်းအခုလိုမျိုးပဲတင်းတချင်းတွေကိုလိုက်လံဖျော်ဖြေခဲ့ကြပြီးကော့မူမျိုးနယ်ကိုလည်းသွားရောက်ဖျော်ဖြေဖို့အစီအစဉ်ရှိတယ်လို့သိရှိရပါတယ်ခင်ဗျာ